ကဲဟိုလာကျွန်တော်ဒီနေ့ညာပိုင်းတစ်ဖက်ကနောက်မှာဗီဒီယိုဖိုင်လေးမလိုက်ကျွန်တော်စိတ်မမထမ်းမနေရတဲ့ကိစ္စတွေကိုကျွန်တော်လည်းပြောပြခြင်းပေါ့နော်ကျွန်တော်မနေ့ကဆိုရင်လည်းမျိုးစိမကျွန်တော်တင်ထားပါတယ် ARV တိုင်းမှာတလနေလူရောက်900လောက်ကျွန်တော်မဖြစ်မနေစိတ်မထမ်းပေးရမယ်ဆိုပြီးတော့ဒီကျွန်တော် ARV တိုင်းတွင်းမှာရှိတဲ့မျိုးနယ်အားလုံးကမျိုးနယ်အုပ်ချုပ်ရေးမှူးတွေကိုတိုင်းစစ်ကောင်စီရုံးကပရမတ်အုပ်စိတ်မထမ်းစင်းကောက်ယူခိုင်းတဲ့အစည်းအဝေးတွင်စစ်ကောင်စီအရာရှိများကထို့သို့ပြောလိုက်ခြင်းဖြစ်ပါသည်ဆိုတော့ကျွန်တော်အတိအကျတော့ကျွန်တော်မေးကြည့်တာမနေ့ကဆိုရင်အမနေ့ကပုံဒီနေ့ပေါ့နော်ဒီနေ့ဆိုရင်ကျွန်တော်တို့ ARV တိုင်းတချို့မျိုးနယ်တွေမှာဖောင်သွားဖြစ်ပြီးတော့ကျွန်တော်မဲသွားနိုင်ကြတယ်စစ်မှုထမ်းမဲ့ကိစ္စတို့အဲ့တော့မဲမပေါက်တဲ့မိသားစုဝင်တွေတခြားလွတ်နေတဲ့မိသားစုဝင်တွေကစစ်မှုသွားထမ်းတဲ့မိသားစုတွေကိုလာတင်ကြကျွန်တော်လက်သမားတွေဆိုပြီး2000တခြားမိသားစုဝင်တွေဆိုပြီးလဲငွေကြေးရတတ်မှတ်ပြီးတော့လာတင်လာတိုင်းထောက်ပံ့ပေးရမယ်ဆိုရင်ကျွန်တော်အသေးတယောက်ရှင်နဲ့ကျွန်တော် ARV တိုင်းဒီနေ့လေးကိုကျွန်တော်ကြားရတယ်ဆိုကျွန်တော်ဒီနေ့မနေ့ဆိုရင်လဲကြည့်ကျွန်တော်နမ်ပေါင်းမျိုးပေါ်မှာလဲရက်ွက်များတွေစစ်မှုထမ်းမဲ့သူများအမိစင်းကိုတက်ဆိုင်တဲ့အိမ်များတွေလိုက်လံပေးနေကြောင်းသိရပါသည်တရားခွင့်လေးယောက်စီပါတယ်သူသိရပါသည်အမိပါသည့်သူများရဲ့မိဘများမှာလဲအုပ်ချုပ်မှုအိမ်များတို့ငိုရုံတောင်းပန်နေကြပါသည်ဆိုပြီးကျွန်တော်တို့ Facebook မှာသတင်းမှုတက်လာတဲ့ဆိုတာအခုချိန်မှာတော့အုပ်ချုပ်ရေးမှုတွေကတော်တော်လေးကိုဘယ်လိုပြောမလဲဆောင်ကြားတော်များဖြစ်နေအောင်တချို့လဲကျွန်တော်တို့ပတ်စံငွေပေးပြီးတော့လက်ထွက်လူတွေများတယ်ဆိုတော့ကတကယ်လို့မဖြစ်မနေအတည်းအနှံမှာ border ဆွဲခိုင်းရတယ်ကျွန်တော်တို့ဘေးနားမှာကျွန်တော်ချပြထားတဲ့ပြည်သူ့ရေငွေဆို Facebook ပေးကိုကျွန်တော်ပုံမှန်ဆက်သွယ်ပါလို့ကျွန်တော်နောက်မှာဗီဒီယိုဖိုင်လေးမလာခင်အရင်ဆုံးပြောချင်နေဆိုတော့ကျွန်တော်နောက်မှာပထမဆုံးကြည့်ရမယ့်ဗီဒီယိုဖိုင်လေးကတော့အချမ်းပဲစစ်ကုံစီကျွန်တော်တို့အလန်တော်ချန်ပီယံမျိုးနဲ့မှာဖြုတ်လိုက်ပါပြီအပိုင်ဆိုပြီးကျွန်တော်စိတ်မကောင်းပါဘူးဆိုကျွန်တော်နောက်မှာဗီဒီယိုကလစ်ကလေးကိုစပြီးတော့ကြည့်လိုက်ရအောင်ဗျာ။ကဲဖြုတ်ပြီဖြုတ်ပြီစစ်ကွေးအလန်တော်ဖြုတ်ပြီ။ကဲဖြုတ်ချပြီနော်။ဘောမတွေကတော့ဟိုရက်ဘောကဆွေးစိတ်ခေါ်လောက်ပြီနော်။အောက်တန်းသားဘူးတူမတို့ငပေါ့တို့နော်။โอเคเนาะโบมาดิมีเนาะมาจำมาเออช่วยๆช่วยๆมาแล้วมองต่อเลยเฮ้ยแม่งไม่เจ็บป่ะโอเคโบมาเนี่ยได้มั้ยเนาะออเดอร์ซะโบมาดิตัวโหลเล็กโหซุ่ยๆคงนี่ลောက်ดิเป็นน่ะจริงๆได้อ่ะเอ้ยเนาะนี่เรามาจริงๆได้เนาะญาติใหญ่วุ่นวายอ่ะဟာကျေးဇူးတရားအသက်ကွာကဲပြီးပြီနော်စခွဲရတော့ဖြုတ်ချလိုက်ပြီအထူးကျွန်တော်တို့ဝန်တာတဲ့တင်းနေနဲ့မိဘပြည်သူညီကောင်မောင်မတိုက်ပြည်မှာရှိတဲ့ပြည်သူလူထုကိုကျွန်တော်တို့ပြောချင်တယ်အခုလက်ရှိကျွန်တော်တို့တိုင်းသာဌာနချုပ်အနီးကစခန်းပေါင်းများစွာကိုကျွန်တော်တို့စခန်း30နီးပါးကျွန်တော်တို့တင်ပိုက်ရရှိထားတဲ့အခါမှာဒါကျွန်တော်တို့ပြည်သူတွေအတွက်အောင်ပွဲတစ်ခုကျွန်တော်တို့တိုင်းသာတော်လှန်ရေးတပ်တွေကျွန်တော်တို့ PDF တပ်တွေအတွက်ကျွန်တော်တို့ပန်းနိုင်တစ်ခုကိုရောက်နိုင်ဖို့ကျွန်တော်တို့ကအောင်မြင်မှုတစ်ခုယူဆောင်လာနိုင်ပြီလို့ကျွန်တော်တို့မိဘပြည်သူများကိုကျွန်တော်တို့မျှဝေခြင်းအဲဒီတော့ကျွန်တော်တို့ပြောလို့ရပြီတစ်ချိန်ကတော့ဒါမြန်မာပြည်မှာဒီစစ်တပ်မရှိမဖြစ်ဘူးဆိုပြီးမှဖင်ပိတ်ရင်းနဲ့ဗောစိန်ပေါင်းမှစစ်ခွေးရဲခွေးတွေဟာအခုချိန်မှာကျွန်တော်တို့ကသူတို့စခန်းတွေကိုမတိုက်ရသေးဘူးအလံပြူထောင်ပြီးမှတော့လက်နက်ချအလင်းဝင်တဲ့လူတွေအခုလက်ရှိကျွန်တော်တို့တိုက်ပွဲမှာတိုက်ရင်းနဲ့အလံပြူထောင်ပြီးမှလက်နက်ချညှန့်ခံတဲ့လူတွေတော်တော်များများကျွန်တော်တို့မှာတွေ့ကြုံနေရပြီအဲ့တော့ကျွန်တော်တို့မိဘပြည်သူများကိုကျွန်တော်တို့ပြောချင်တာအခုလက်ရှိဒါမြို့ကြီးပြကြီးနေပေါင်းစုံမှာစစ်မှုမထမ်းမနေရဆိုပြီးမှအိမ်နေရာရောက်တဲ့ကောင်စီရင်ကောက်နောက်နာမည်စင်းတွေကောက်ပြီးမှလိုက်လံခေါ်ဆောင်နေတဲ့အခါမျိုးမှာကျွန်တော်တို့အကြံပြုချင်တာကတော်လာရေးတပ်အင်အားစုတွေနဲ့ဆက်သွယ်မေးမြန်းပြီးမှကိုနီးဆက်ရာကိုယုံကြည်ရာအဖွဲ့အစည်းတွေဝင်ပြီးမှတော်လာရေးကိုအားဖြည့်ကြပါကျွန်တော်တို့ပြောချင်တဲ့တစ်ခုဘာဖြစ်လို့အရေးကြီးတဲ့ဒီအရေးကြီးတဲ့အတွက်ခင်ဗျားတို့ဒီပို့လေးကိုလည်း share ပေးကြဘာဖြစ်လို့လဲဆိုတော့တန်းကြီးမှာရှိတဲ့ဒီကိုမောင်နှမတွေအားလုံးသိအောင်ဆက်ရှင်နေ့ထက်ကနေကျွန်တော်တို့35နှစ်အောက်စစ်မှုမထမ်းမနေရအချိန်ကာလမျိုးမှာပေါ့အဲ့တော့ဒီကိုမောင်နှမတွေဘာဖြစ်စေချင်တာကိုအနာဂတ်ကိုကျွန်တော်တို့ကိုပြန်တိုက်ယူမှရမယ်လို့ကျွန်တော်ပြောခဲ့တယ်လို့ပဲကျွန်တော်တို့နိုင်ငံမှာရှိတဲ့အခုလက်ရှိတိုင်းသားအခွင့်အရေးလူမျိုးအခွင့်အရေးနိုင်ငံအခွင့်အရေးပျောက်ဆုံးနေတဲ့အခါဒီပညာရေးလူမျိုးရေးစီးပွားရေးကျွန်တော်တို့ဆုံးရှုံးနေတဲ့အခါဒီမှာကျွန်တော်တို့ကကိုယ်တိုင်ပုံဖော်ခွင့်ရတဲ့ဘဝနော်ဖက်ဒရယ်ပြည်ထောင်စုဒီမိုကရေစီလမ်းစဉ်ကိုကျွန်တော်တို့ရှေ့ဆက်ရှောက်နိုင်အောင်ညီကိုမောင်နှမတွေနဲ့နိုင်ငံသစ်မှာကျွန်တော်တို့ဒီမိုကရေစီကျွန်တော်တို့နိုင်ငံသစ်မှာအားလုံးပြည်သူကခံတဲ့အဆိုးရကျွန်တော်တို့ဒီကိုယ်နိုင်ငံကိုယ်အနာဂတ်ကိုကျွန်တော်တို့ပြန်လဲကျွန်တော်တို့တည်ဆောက်နိုင်အောင်ကိုယ်တိုင်းပါဝင်နိုင်အောင်စ조사ကြပါလို့လဲကျွန်တော်တို့ကပြောချင်တယ်အဲ့တော့အထူးသဖြင့်เนาะလိုင်းပေါ်မှာလဲဒါပူတူးမတို့ကြော်မျိုးမင်းကျွန်တော်တို့ကကြော်မျိုးမင်းခေါ်တာကြော်ဆိုးဦးတို့เนาะအောင်မင်းတို့ဒါစစ်တပ်လော်ဘီတွေအခုချိန်မှာတော့လုံးဝကျွန်တော်တို့တက်ကိုတာကူးကူးလို့မရတော့ဘူးတစ်ချိန်ကတော့ဒါစစ်တပ်ကိုမနိုင်ဘူးထင်ပြီးမှเนา
ကျွန်တော်တို့တော်လိုင်းတက်တယ်မနိုင်ဘူးထင်ပြီးမှအဲပေါ်မာခဲ့ကြတဲ့လူတော်တော်များများအခုလက်ရှိကြံခိုင်ပါတီမှာပဲဖြစ်ဖြစ်စစ်တပ်အမာခံထောက်ခံတဲ့လူတွေပဲဖြစ်ခင်ဗျားတို့စစ်မှုထမ်းကြပါเนาะခင်ဗျားတို့အခုတော့ချောင်ပြေးတဲ့လူနဲ့เนาะစစ်မှုမထမ်းခြင်းလို့တစ်ချိန်မှာခင်ဗျားတို့ကိုချနှင်းလိုက်မယ်လို့ကျွန်တော်ပြောခဲ့ပြီးသားဒီစကားကเนาะခင်ဗျားတို့စစ်ကောင်စစ်တပ်ကမနိုင်ဘူးเนาะခင်ဗျားတို့စစ်တပ်ကိုအခုချိန်တောင်အားပေးနေတဲ့လူတွေခင်ဗျားတို့ပါဝင်ကူညီပြီးမှခင်ဗျားတို့စစ်တပ်ကိုစစ်ခွေးစစ်တပ်ကိုဝင်မှတိုက်ကြကျွန်တော်တို့စစ်တပ်ကိုမနိုင်ဘူးဘာဖြစ်လို့လဲဆိုတော့တိုင်းသားအင်အားစုကျွန်တော်တို့တောင်တန်းမြေပြန်စီလုံးသွားပြီအဲ့တော့ဒီတော်လန်ရေးမှာကျွန်တော်တို့ညီကိုမောင်နှမတွေပါဝင်ကူညီအားပြည့်ကြပါလို့ပြောနေတယ်ပဲအရေးတော်ပုံအောင်ရမည်နောက်အဲ့တော့ဒါကတော့ဒီကျွန်တော်တို့ KN ရရဲဘော်တွေရောသူ့ပြီးတော့ဖိုင်လေးပြန်ပြီးတော့ share ပေးပါဦးဆိုကျွန်တော် live မှာတွေ့လို့ကျွန်တော်ပြန်ပြီးတော့ share ပေးတယ်ဆိုတော့ကျွန်တော်နှိမ့်တယ်လို့ဒီစကားတွေကျွန်တော်ပြောနေကြပါအဲ့တော့ကျွန်တော်ညီကိုတွေဆုံးဖြတ်ချက်တွေကျွန်တော်မှန်ဖို့လို့တကယ်လို့မဖြစ်မနေချင်းမှုထားမေးဆိုကျွန်တော်ဆက်သွယ်လို့ရတယ်ကျွန်တော် Facebook page ကိုကျွန်တော်ရှင်းပါတယ်ချပေးပြီးသွားပြီပြီးတော့ကျွန်တော်တို့နေစာရတော်လိုင်းတက်ဖွဲ့တွေဆိုကျွန်တော်ဆက်သွယ်ပြီးတော့သွားလို့ရတယ်ဒီလိုနောက်မှာဟိုဘက်ရက်ကအောက်တန်းသားဘောမှာကျုပ်ဆိုးကလည်းကျွန်တော် KIA ရဲ့ချင်းမင်းကန်းလေးကိုဖွင့်ထားပါတယ်2မိနစ်စာလောက်လေးပါကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာတော့ဒူရတင်ပို့ဆက်ပြီးတရားပေးချင်ပါလားဒါတော့ဒီနာဆာကအစိုးရဖာကန်မြို့ကိုအုတ်ထုတ်ရင်အာကွေးဆွန့်လွတ်တော့မှာလားဆိုရင်ခြေတွေပါနောက်ပြောပြီဖြီးခဲ့တဲ့ဒီမလ73ရက်နေ့ရက်ဆက်ပြီးတော့တက်ချင်မီနဲ့ဖာကန်မြို့ဆိုင်းတောင်ကြေးပါအဲ့တော့ဆိုင်းတောင်ကြေးပါကိုကြေးပါတော့ဒီဟွာ KIP ရဲ့အင်အားလုံးနဲ့ရောက်လာတယ်ရောက်လာပြီးတော့အဲ့ညာလေလော်နဲ့အော်တယ်လော်နဲ့အော်ပြောလာဒီမနေ့ကလော်နဲ့အော်တဲ့ကိစ္စလက်နဲ့ချဖို့ဂျက်တပ်ဖို့ဝင်တက်ဖို့ဆိုင်လက်နဲ့ချဖို့ဆော်တယ်အဲ့တော့ကျွန်တော်တို့ကကျွန်တော်တို့ကအော်ရမှာပြောင်းပြန်အော်နေတယ်ပြောင်းပြန်ဖြစ်နေတယ်ပြောင်းပြန်နေစီးနေတယ်မင်းတို့လက်လာမှာပြောင်းပြန်နေစီးနေတော့အဲ့ဒီနောက်ပိုင်းမှာဆိုင်းတော်ကြည့်ရမှာရှိရဲ့ဂျွာကြီးအကြီးပါဗျာနော်ဆိုင်းတော်ကြည့်ရမှာရှိရဲ့ရဲရဲတက်ဖွဲ့ရဲတက်ဖွဲ့ဒီတက်အိမ်ကြီးတော့ပေါင်းတယ်လို့သိရတယ်ချောင်းချုံးနေပေါ့ပေါင်းလို့သိရတယ်ဒါဒီမနက်ကင်းတစ်ချိန်လက်နဲ့ချောက်အော်တယ်နေလာတဲ့ချိန်လည်းနှချောင်းអော်တယ်ညနေချိန်လည်းနှချောင်းអော်တယ်ညနေချိန်လည်းနှချောင်းអော်တယ်លော်နဲ့អော်တာအဲ့ဒီဘက်ကအဲ့ဒီဘက်ကကျွန်တော်တို့အဲ့ဒီမှာဒီတက်အေရီယာကိုမင်းတို့ကလည်းမသိသေးချင်လို့အဲ့ဒါအဲ့တော့ဒီဆိုင်းတော်ရဲ့ဘေးမှာဆိုကျွန်တော်ဒီတက်ဆက်ထဲပေါ့ဗျာအဲ့ဒီမှာသူ့ရဲ့ဒီတက်ဆက်ထဲမှာတက်မ33ဂုံးတစ်ခုရှိတယ်ယူဝါဂုံးရှိတယ်တက်မ33အဲ့ဒီတက်မ33ရှိရင်တော့မရှိတော့ဘူးမရှိတော့အဲ့တက်မ33ရှိတယ်အဲ့တော့ဒီရောက်ဒီဖားကန်မျိုးကိုကာကွယ်ထားတယ်ပြီးခဲ့တဲ့ဒီကာကင်းနေပေါ့ကာစကန်နေကာစကန်နေက KIA နဲ့တိုက်ပွဲတွေဖြစ်ပြီးတော့ကာစကန်နေဆုတ်လို့ရတယ်ပြုတ်ကားလိုက်စကန်လေးဆုတ်လိုက်ရတယ်။ KIA ရဲ့ချင်းမောင်ကလည်းလက်ရှိလဲကျွန်တော်ဒီဖားကမြို့နဲ့ချိတ်ဆက်တိုင်းလမ်းပိုင်းကို KIA ကထိန်းချုပ်ထားတယ်။အဲ့တော့ဖားကကာမိုင်းလမ်းတစ်ချောင်းတော့ပွင့်သေးတယ်။ကျန်တဲ့အားလုံးကဒီ KIA ရဲ့ထိန်းချုပ်မှုအကုန်လုံး KIA ထိန်းချုပ်တာ။တို့ချစ်တယ်တိုက်တမလို့ကျွန်တော်ချစ်တယ်။ရှင်းချင်းပဲ။ကြားရမယ်တော့တက်မလို့ချစ်တယ်။အင်း။ဘောမားချစ်လို့ကျွန်တော်ကဒီသတင်းလေးကိုကျွန်တော်တင်ပြ။နော်။ချစ်လို့ကိုတင်ပြ။ဘောကိုဒီလိုမားခဲ့တယ်။ဘောကိုဒီသတင်းလေးမတင်ပြဘူးထားခဲ့။ချစ်လို့တင်ပြတာ။အဲ့တော့ကျွန်တော်ဖားကမြို့ရဲ့အခြေအနေကဆိုင်းတောင်ရွာထဲမှာ KIP ရဲ့ဘွဲ့တွေအင်အား400 500လောက်ရှိတယ်။ရှိတယ်ကျွန်တော်တို့လက်ဝိတ်ထိုးရဲဆိုတာကကျွန်တော် weight တန်းကြီးမှာလက်မလက်ဝိတ်ထိုးလို့ရတယ်weight တန်းကြီးမှာလက်မလက်ဝိတ်ထိုးလို့ရတယ်ဟိုမှာလေလောင်ပြီးတယ်တက်မလို့စကန်ကြီးကြားတယ် weight တန်းမကြီးလို့ကြားတာရှင်းရှင်းလို့ weight တန်းမကြီးလို့ဘာမှမဖြစ်ဘူးကြီးတာမန်းပါဝါဘွဲ့မှာခင်ဗျာ KIA နဲ့ KIA ဘွဲ့ရာခင်ဗျာလူတွေအင်အားမရှိလို့လူတွေရာနေတယ်လူလူဆိုတာခင်ဗျာအင်အားမတွေဘွဲ့တနေရာတိုက်ရင်ဘွဲ့မှာမန်းပါဝါတော်တော်များတယ်ဒီဘက်မှာကျွန်တော်မန်းပါဝါနဲတယ်ဗောဗျာဘာလို့တက်ကဖြန့်လာတော့ချင်းကြီးရမတူတက်ကဖြန့်ပြောပြမင်းစစ်ခွဲတော့တင်များလို့အင်အားမရှိရတယ်ညာတယ်အဲ့တော့သူကပြစ်မှတ်တစ်ခုဝင်ဆောင်ပြီးတော့တိုက်အဲ့လိုအခြေအနေရှိတယ်။အဲ့တော့ကျွန်တော်တို့ဗျရှင်းပြရအောင်လက်ရှိနာဆာကအစိုးရပုတ်ချုပ်ရေးဥပဒေပြူရေးအားလုံးဗျအာဏာရဲကိုသူ့လက်ထက်မှာရှိတာပဲ။မန်းပါဝါရောင်းလဲလုပ်လို့ရတာပဲ။မင်းတို့လုံးနေရပဲ။ပေါ်တာဆွဲနေရလို့လုပ်ရတာကိုအများကြီးပါပဲ။အများကြီးပါပဲ။တမိုင်းဆိုတာကကျွန်တော်နိုင်တဲ့သူပဲရေးတာ။လက်ရှိဖြစ်နေတဲ့အခြေအနေလက်ရှိနော်စောင့်ကြည့်တာကရေးမှာတမိုင်းကအဲ့တော့ကျွန်တော်တမိုင်းလှဖို့လို့နေပဲ။တမိုင်းဆိုတာကနိုင်တဲ့သူပဲတမိုင်းရေး။ငါတို့ရေးမဲ့လက်ရေးတာ။မပုံနဲ့။တမိုင်းလှခြင်းလေ။တမိုင်းရေးခြင်းလေ။အဲတမိုင်းကောင်းတွေကျွန်တော်တို့မျိုးဆက်တွေလည်းကျွန်တော်ထည့်ကြတယ်။တမိုင်းရင်းကျင်တယ်တမိုင်းလှကျင်ဆိုအားနေနေအန်ဒီဘာကြီးချိန်ပြီးတော့ဘောမအောင်တန်းစားကြိုးဆိုးသွားတော့ပြောသွားတယ်ဆိုတော့ကမပူပါနဲ့ငါတို့ဘက်က PDF ညီကိုလေးနဲ့ငါတို့တိုင်းရင်းသားညီကိုရဲဘော်တွေကတမိုင်းကိုလှအောင်ရေးတော့မသိတော့မကြတော့ဘူးဆိုတော့ကမင်းတို့အောင်တန်းစားစစ်ခွေးတွေကတော့ဘောမတွေကတော့ကျင်းတမိုင်းအကြီးစားကြီးအထက်ခံနေရဆိုတော့မင်းကလည်းလောလောဆယ်အထက်ခံနေရမင်းမထွေးမင်းရောက်လာရင်နောက်ကနေမင်းကိုထည့်နေရဆိုတော့ငါလည်းဆက်ပြုတ်မမရိုင်ဒီပါဝင်တော့မင်းနဲ့ရှေ့တန်းကိုသွားပါမင်းရုပ်ကြီးရတယ်ဂျော်ဒီကြီးရုပ်နေဆိုတော့ကမင်းကိုမှာငတ်ပြတ်နေအပသာစိတ်ခွေးနေရှိတယ်ငါလည်းပြောမမရိုင်ဒီပါဝင်တော့အဲ့တော့ကျွန်တော်နောက်မှာကျွန်တော်မောင်နှမတွေပြီးကနေလေးမှာကျွန်တော်ကတော့စိတ်မောတွေပြည်စည်ခြင်းနေဆိုတော့ကျွန်တော်နိုင်ငံရေးနဲ့ဆော့လာတဲ့ TikTok ဗီဒီယိုဖိုင်လေးသုံးဖို့ရှိပါတယ်ကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာတိုင်းပြည်ဖာတဲ့ဖြစ်ဖို့ချင်းကြကြီးကိုလွယ်ကဒီကဘုန်းတော်မမေကဘုန်းလားပြောလိုက်ဘာဒီရလို့ပြန်ပါဗျာစေတန်းတစ်ခါနေတော့ရေးကြည့်လို့အဲမင်းကပြောဟာဘုန်းကငါတို့စေတန်းမထွက်ပြန်နောက်တန်းမှဘာလို့မဲနေနိုင်ရလဲအမေ
မဲပေါက်တာလေကွာငါတို့ပေးလူချင်းနေလားမသိဘူးဘသူကနိုင်ခိုင်းတာလေပြောစမ်းတရင်မူတထမတရင်မူတရားဝဲကြံတော့လေညအဲ့ဘလို့ तू အဲ့မိမအကုန်ယူပါလားသူကတည်းကလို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 ဟာชีเรนว่าละจำมีแม้ได้ไข่นะมาเยอะมากเนาะสิกวยสิกวยไม่ได้มาโหมาตั๋วบาเต็มๆมาเต็มๆไล่มาเว้ยอ๋อดุขะเลยกว่าเนาะยูซอนก้าวเนี่ยเอาละหมดตะยิมูตะยิมูฉันรอชีทางกันเนี่ยเปลี่ยนมาบาลูตะยิมูฮะเนี่ยยูโตมาละยอมปูยาเลยกว่าเดี๋ยวไปเจาะให้จังให้ละไปกองมีပြည်ရဲ့အဖွဲ့တွေကညတကောင်ကြုံပြီးမှပဲအလုံးကြီးပြချလို့ကျွန်တော်တို့စခန်းလူတွေအကုန်တိတ်ကုန်ပါပြီတရင်ဟာမင်းကဘယ်လိုဖြစ်လို့လွတ်လာခဲ့တာလဲကွာကျွန်တော်မှဂါရာရှိတယ်တရင်မူဘာဂါရာလဲကွာဘယ်မှာစပ်ပတ်မင်းအောင်လိုက်ရဲ့ဘယ်အောင်လဲအင်းလို့ဟဲ့ဘယ်မှာစပ်ပတ်မင်းအောင်လိုက်ရဲ့ဘယ်အောင်လဲအင်းလို့ကြော်လေးကြော်လေးတယ်ကြော်မှာစပ်ပတ်မင်းအောင်လိုက်ရဲ့ဘယ်အောင်လဲအင်းလို့ဟဲ့ကဲအဲ့တော့ကျွန်တော်ဒီကိုတော့ကျွန်တော် credit ပေးပါတယ်တစ်တော့မှလည်းသူ့ account လေးရှိပါတယ်ကျွန်တော်ဘေးနားမှာလည်းခြားပေးတယ်ဆိုအဲ့တော့ကျွန်တော်ကဘာညာဟုတ်ပါဘူးကျွန်တော်ဖိကနေလေးပါကျွန်တော်မောင်မားတွေခဏတာစိတ်မောတွေပြေးသေးခြင်းညာပိုင်းလေးမှလည်းအဲ့တော့ကျွန်တော်အများနဲ့ပြောနေတဲ့အတိုင်းပဲကျွန်တော်နှိမ့်တူတူကတော့ဒီကိစ္စလေးကိုကျွန်တော်ပြောတော့မှာကျွန်တော် BRF မှာကျွန်တော်မောင်မားတွေ match လာတယ်ကိုကျွန်တော်တော့ရောက်ပြီးတော့ထပ်ဖို့သားတယောက်နဲ့ကျွန်တော်ပေါင်ပေးပေါင်လို့ကျွန်တော်ပြောနေခြင်းနဲ့ကျွန်တော် BRF ရဲ့ Facebook page ကိုကျွန်တော်ဘေးနားမှာခြားပေးထားတယ် Telegram ပဲဖြစ် Messenger ပဲကျွန်တော်တော့ရောက်ဆက်သွယ်ပြီးတော့ BRF ကမောင်မားတွေရှိမှာကျွန်တော်လာတင်ထောက်ပံ့ခြင်းဒေါ်လာ20ရက်ဆက်ပြီးကျွန်တော်မောင်မားတွေပါဝင်လို့ရတယ်ဆိုတော့ကျွန်တော်မောင်မားတက်နိုင်တယ်တော့ရောက်ပြီးတော့ထောက်ဖို့သားတယောက်နဲ့ပေါင်ပေးပေါင်လို့ကျွန်တော်ပြောခြင်းနဲ့ကျွန်တော်မနေ့ကပြောပြထားတယ်ကျွန်တော်ချက်တင်၄ချောင်းမှလည်းကျွန်တော်မောင်မားတွေကျွန်တော်ရဲဘော်လေးတွေဆေးဝါးတွေကျွန်တော်ရဲဘော်လေးတွေဒီကဘွေးသုံးဆောင်ပစ္စည်းတွေလိုအပ်နေတဲ့အတွက်ကြောင့်ချက်တဲ့စကြောင်းမှလည်းကျွန်တော်မောင်မားတွေမနေ့ကသွားရောက်လှူဒန်းခဲ့တဲ့အတွက်လည်းကျွန်တော်ကျေးဇူးတင်ပါတယ်ကျွန်တော်ထပ်ပြီးတော့ကျွန်တော်မောင်မားတွေသွားရောက်ကူညီပေးပါအောင်ကျွန်တော်ဒီနားနေပြောကျွန်တော်ကတော့ထုံးစံနိုင်ပဲမနဲ့ဖြတ်မနဲ့ကြမှာပဲနောက်ထပ်တရင်ကောင်းလေးနဲ့ကျွန်တော်ပြန်လာခဲ့ပါအောင်အဲ့တော့ကျွန်တော်အားပေးတဲ့အမေသားသမီးတွေကုန်တော့စိတ်ချမ်းသာခြင်းကိုယ်ရေးချမ်းသာခြင်းများနဲ့ပြည့်စုံကြပါစေဗျာ